Arakan Business Media ညစာဖဲထောင်းလောမှုအစီအစဉ်ကကိုဆိုလိုက်ပါတယ်။အင်းရခိုင်တက်ကရာ1383တက်စဖို့လိုက်ပြီးစီလီခရိုင်နဲ့2020တခုနှစ်ဒီဇင်ဘာ2ရက်ကာတာပတိနေ့ Arakan Business Media ကညစာဖဲရဟင်းထားရေးတထောင်းတီကိုတောင်းဆက်ပြလာဖို့ဖိတ်ပါတယ်။အင်းရဲ့အစီအစဉ်ကိုအကျွမ်းတစားမတွေကတောင်းဝယူပြီးတောင်းဆက်ပြလာဖို့ဖိတ်ပါတယ်။အင်းညစာဖဲနောက်ထောက်ကဖို့တထောင်းတီကတော့ခါရခိုင်ပြည်ကစိုက်ပြီးရှောက်စခန်းတင်တဲ့မွတ်စလင် IDP စခန်းတင်မှာပစုံနဲ့အနှွေးထည်တဲ့အရိပ်ပေါ်လိုအပ်နေတဲ့ထိုင်မှာအိုမီခရွန်ကူးစက်မှုတားဆီးရေးအရှိန်မြောက်ဆောင်ရွက်တဲ့ရုရှားကလည်းတုတ်ပြန်ရဲ့အနေနဲ့အမေရိကန်သံတမန်တွေကိုတိုက်ပြီးကနှောင်ထုတ်တဲ့နဲ့တခါဆိုင်ဝါစားဖို့ကောက်ဝေးပြီးတော့တဲ့ဒေသတွင်းတဲ့နဲ့နိုင်ငံတကာတဲ့တီအပေါင်းဝအောက်ကစားတဲ့တီကိုလည်းနောက်ထောက်ကဖို့ဖိတ်ပါရဲ့ပထမဦးဆုံးအနေနဲ့ပြီးတော့တဲ့နဲ့ဒေသတွင်းတဲ့တီကိုမမ်မရန်အီဆန်ကပရိုဂရမ်ပြီးလာဖို့ဖိတ်ပါရဲ့တာလီစောပါပွိုင်းကဲခရီမှာအပန့်ဖေလူတီကိုပိုင်စစ်ကဲမလိုက်နာကဲအရိယူဖို့လို့ပရိနေဆိုင်ကောင်စီထုတ်ပြန်ထားဆွေတဲ့တော့ကိုတောင်းစားပြီးရှောင်းပါရယ်စိုက်တွေမျိုးပွိုင်းကဲခရီမှာအပန့်ဖေပေါ်ရောက်လာတဲ့လူတီအနေနဲ့ကိုပိုင်စစ်ကဲရှာတီကိုမလိုက်နာပါကထီထီတော့အရိယူလာဖို့လို့ပရိနေဆိုင်ကောင်စီကဒေရာပိုင်းအတော်မှာထုတ်ပြန်ထားပါရယ်ရခိုင်ပြည်မှာကိုပိုင်ရိုးကဖရိုက်ပွားမှုကြားဆောင်နေပြဆိုကြလေလာဟင်းအရှင်တေကိုပိုင်ရိုးကပိုတွီလူနာဟင်းသိမြတ်တော့ပရိတူတီမတ်စတေပေါ်မတ်မတဲတဲ့လူတီကို RDP Taskis နဲ့စိုက်စီမှုတီလုံးဆောင်လာဖို့လို့ယွန်ထုတ်ပြန်ရှာမှာပါဟင်းပါရယ်ကိုပိုင်တာတရလိုင်းပရော့ပရော့ထန်ထန်ဖရိုက်ပွားခါရှင်ကပွိုင်းကန်ခရီကိုလာလာခွန်ပိုက်ထားခါရပိုင်ကဲနာလဲမှာဝိုင်းဖွေးပြီးကအရာတီစာတောက်ဆော့နေသူတီကိုလေတဘာဝ P&D စီမံခန့်ခွဲဥပဒေနဲ့အရိယူခါရလို့သိရပါရယ်ဒုတိယတပုတ်အနေနဲ့ရခိုင်ပြည်ကစိုက်ပိရှောင်စကန်တီနဲ့မွတ်စလင် IDP စကန်တီမှာပစိုးနဲ့အနှွင့်ထီတီအရိဘိုလွဲနေဆွေတဲ့တော့ကိုတောင်းစားပိရှောင်ပါရယ်ဆောက်ရာတီကိုရောက်လာပြဖရိုင်လို့ရခိုင်ပြည်စိုက်ပိရှောင်စကန်တီနဲ့မွတ်စလင် IDP စကန်တီမှာပစိုးနဲ့အနှွင့်ထီတီလုံလောင်မှုမဟင်းဖရိုင်နေရတော့ပစိုးနဲ့အနှွင့်ထီတီအရိဘိုလွဲနေပြီလို့သိရပါရယ်ညောင်ရှုံးစိုက်ပိရှောင်စကန်မှာစိုက်ပိရှောင်ခနိုင်ရာဂျိုဟိပိကအရှင်နဲ့တာကိရီအိုတီအတော့ပစိုးနဲ့အနှွင့်ထီတီအရိဘိုလွဲနေပြီလို့စကန်တာဝန်ခံတယောက်ကပရိုပါရယ်ပုံတော်ကျမလို့နေမဲလေးစိုက်ပြီးချောင်းစခန်းမှာလဲလူဦးတွေခရောတော်ဂျိုဟင်းပြီးကမနိုင်ကလာလူတွေအနှွင့်ထီတီပြစီလာပြဖိုင်တော့အလူရှောင်းတီအနေနဲ့ထဲပနာလူစီရှောင်းတွေလို့ဆိုပါရယ်ရောက်ပိုင်ပြရသေးတော်မရာဦးမောဘရာဆာရဲစိုက်ပြီးချောင်းစခန်းတီအပရာရခိုင်ပြည်ကမွတ်စလင် IDP တီမှာပါပစိုးနဲ့အနှွင့်ထီတီအရိဘိုလိုအဲနေကြောင်းနဲ့ဒေတာပိုအီလာလို့ဟင်ငယ်ရာတီဥဒုတန်ကိုဆူဆူဝဝခံရနိုင်ကြောင်းအကူအညီပိတ်နေရလူတီကပရိုဆိုခဲ့ပါရယ်ဆာလာပရိကထိုင်းမှာအိုမာခရန်ကူဆာမှုတာစီရဲအရှင်မဆော်ရဆွေတဲ့တော့ကိုတောင်းစားပြချင်ပါရယ်ဗီဇာဘလောက်ကိုဘိုင်ရိုကပိုတာအိုမာခရန်နဲ့ပဲတယ်လို့နိုင်ငံတဝက်မှာစိုးရိမ်မှုတင်ဟင်းနေရတော့အနိုင်ငံဆောင်ခွေဖို့နဲ့ထိုင်းသောဝါရောက်လာသူအလုံးကိုလုံခိုရီနဲ့ကျဲမာရီစိုက်စီမှုတီတော်တော်ကျကျဆော်ရဖို့လွယ်တယ်လို့ထိုင်းဝန်ဂရိရှုပရရှန်အိုရှာကနိုဝင်ဘာ30ရက်နေ့မှာညွန်ကရှာတရဲထုတ်ပြန်လိုက်ပါရယ်အင်းနီရှောနိုင်ငံတီကတရမဝဝါရောက်လာဆိုတီဟိဖို့စောကိုစိုးရိမ်ရတော့ထိုင်းနေစေတီမှာလုံခုံရီတော်တော်ကျကျရှာတော့ဖို့ကိုဝန်ဂရိရှုကအမိန်ပိနေရှိမှာပါအာဖရိကနိုင်ငံကဝန်လာလူနရာငါစီဂျိုမှာဗီဇာပရောင်ရိုကပိုတဲ့အိုမာခရန်ကိုစာလို့တွင်ဟင်းရတော့ထိုင်းအစိုးရကအပူတဘရဟာပွေနေမျိုးတော့သိရပါရယ်ရိုကထင်ချော်ရေးစီမီစီကန်တီအတီးကြလိုက်နာခဲ့ပနဲ့နိုင်ငံအတွန်းကိုတရမဝခွန်လာရလူတီကိုဖမ်းစီဖို့ပြာကောတွေတာဝန်ဟင်းလူတီကိုလည်းအရိယူလာဖို့လို့ဝန်ကြီးချုပ်ကတတိပိလိုက်ပါရယ်အိုမာခရန်နဲ့ပဲတဲ့လို့တီကြရအရှာလာတီနဲ့နိုင်ငံအတွန်းအိုမာခရန်ကူဆောင်မှုအတိုက်တွင်ဟင်းပါကပရီတူတီကိုရှာရှောင်းအတီးပိအကောင့်ကလာဖို့လို့လေထိုင်းအစိုးရပရိုခရာမစ္စတာတင်ခွန်ကပရိုဆိုထားပါရယ်နောက်ဆုံးတဘောအနေနဲ့ဧပြီမတိုင်ခွန်တပရေလုံးကိုပိုက်ကာကူစီထိုးပြီးလာဖို့လို့စိုက်ကောင်စီဆိုတဲ့တော့ကိုတောင်းစားပြီးရှောင်းပါရယ်2020နဲ့ဧပြီမတိုင်ခွန်ဗမာတပရေလုံးကစီထိုးနိုင်ရဲ့အသားတွေအုပ်စုတီအလုံးကိုပိုက်ကာကူစီထိုးပြီးလာဖို့စီစဉ်နေပြီလို့စိုက်ကောင်စီကျဲမာရီဝန်ကြီးဌာနဒုတိယညွှန်ကရီမှုရှုဒေါက်တာဂျိုကန်ကောင်ကပရိုဆိုလိုက်ပါရယ်တရုတ်နိုင်ငံတော့ဆိုင်နိုဖဲနဲ့ဆိုင်နိုဘိုက်ကိုပိုက်ကာကွေစီတီစာလို့ထိုးပြီးနေပြီက2020နိုင်မှာနိုင်ငံတကာကလည်းကိုပိုက်ကာကွေစီတီလူတဲ့ဘောဟင်းရတော့စိတ်မထိုးရသိမဲ့လူတီလာထိုးခဲ့ဖို့စိုက်ကောက်စီကဆိုအိုထားပါရယ်ဒီခုဒီဇင်ဘာလအတွင်းမှာကာကွေစီထိုးခွန်ရတဲ့လူ90ရာခိုင်နှုန်းကိုထိုးပြီးလောက်ဖို့ရေထားရလို့လဲစိုက်ကောက်စီကပရိုဆိုထားပါရယ်နောက်ဆုံးကပေတော့တတော်နဲ့ဒေတာတော့တတော်တီကိုတောင်းစားပြီးခါဆိုဖရိုက်ပါရယ်အကျွဲမဲအင်းစင်ပါဆက်လက်ပြီးနောက်ဆုံးလာထိုက်တအောင်နိုင်ငံတကာသတင်းတွေနဲ့အောက်ကစားသတင်းတွေကိုကိုထွန်းစံအောက်ကပရိုဂရမ်ပြီးအောင်ပို့ခိုင်းပါရယ်တာလီဆိုပါရုရှားဘက်ကလက်တုံးပြန်အနေနဲ့အမေရိကန်သံတမန်တီကိုတိတ်ပရီကနှောင်ထုတ်ဆိုတဲ့တောင်းကိုအယောင်ဦးဆုံးပရိုဂရမ်ရှာပါတယ်
ရုရှားတိုင်းတမန်တီကိုနှောင်ထုတ်ဖို့အမေရိကန်နိုင်ငံကဆုံးဖြတ်ခါချက်ကိုလက်တုံးပန်အနေနဲ့မော်စကိုမှာရှိတဲ့အမေရိကန်တန်ယုံကဝန်ထမ်းတွေကိုနှိုက်လာတော့ရုရှားနိုင်ငံကဘရစ်ပဲထွက်ခွာလာခဲ့ဖို့ရုရှားနိုင်ငံခရိုင်ဌာနကဒီဇင်ဘာတရနေ့မှာနှောင်ထုတ်လိုက်ပါတယ်အကေတိုင်းနဲ့အမေရိကန်ဘက်ကရောက်မူဝါဒကိုပြန်ပြောင်းခဲ့အရာနောက်ထပ်အမေရိကန်တိုင်းတမန်တီကိုပါ2020ခုနှစ်ဇူလိုင်လတရနေ့မှာရုရှားနိုင်ငံကထိုက်ပြန်နှောင်ထုတ်လာဖို့တင်လို့ဆိုပါတယ်ကနဦးအမေရိကန်ဘက်ကပထမတော့ဖက်ရုရှားတိုင်းတမန်900ယောက်ကို2020ခုနှစ်ဇန်နဝါရီ30ရက်နေ့နဲ့ဒုတိယတော့ကို2020ခုနှစ်ဇွန်လ30ရက်နေ့မှာနှောင်ထုတ်ထားတဲ့အတွက်ရုရှားဘက်ကလည်းအခုပဲလက်တုံးပြမှုကိုလောက်ခါစွာပြပါတယ်။တိုင်းတမန်တီကိုကန်တဲ့ရှက်တီထားကြတဲ့တမန်စီးမြဲစီကန်တီနဲ့ဆိုင်းကြောင်နေမိကေနိုင်ငံတနိုင်ငံရဲ့ရှောက်ရှာအာဏာကိုပိုက်ဆယ်ခွန်ကိုပရိုတောင်းကျူးလွန်မှုကိုပြတယ်လို့ရုရှားနိုင်ငံခရိုင်ဝန်ကြီးဌာနပရိုခွန်ရာမာရီယာဇဟာဝရိုဘာကတဒေါင်းစာရှောင်းလောင်းပွဲမှာပရိုပါတယ်။ဒီကိစ္စနဲ့ပတ်သက်လို့အပရိုတဖို့ဆိုတဲ့ဖေတကူကိုရာဖို့အတွက်ရုရှားဘက်ကကရိုဘန်ရှက်ကိုအမေရိကန်ဘက်ကလျှိုက်လူရှုကားတဲ့အတွက်လက်တုံးပရစွာပြည့်လို့ဇဟာဝရိုဘာကဖေးဆွဲပရိုဆိုလာခပါတယ်။ဆယ်လဘရီကအမေရိကန်ပြည်တော်စုကယ်လီဖိုးနီးယားပြည်နယ်မှာအိုမာခရန်ပိုကူဆန်မှုတစ်ခုပထမဆုံးတွေ့ရင်ဆိုတဲ့တောင်းကလေးပရိုပရာရှန်ပါတယ်။အမေရိကန်ပြည်တော်စုကယ်လီဖိုးနီးယားပြည်နယ်မှာကိုရိုနာဗိုင်းရပ်စ်မျိုးကွဲတဲ့အိုမာခရန်ကူးစက်မှုတစ်ခုပထမဆုံးတွေ့ရင်ကားတယ်လို့ပြည်နယ်ရိုးကပြထင်ရှားရေးဌာနကထောက်ပံ့ကြေညာလိုက်ပါတယ်။တောင်အာဖရိကမှာမျိုးကွဲဗိုင်းရပ်စ်တဲ့ဆာလို့တွေ့ရင်ကားတဲ့နောက်ပိုင်းနိုဝင်ဘာ20ရက်နေ့တောင်အာဖရိကကအမေရိကန်တို့ပြန်ရောက်လာတဲ့အသက်50ဝန်းကျင်မျိုးသားတရားတွေရိုးကလက္ခဏာတီးပြလာတဲ့အတွက်နိုဝင်ဘာ20ရက်နေ့မှာစီစိတ်ခါရီကေ29ရက်နေ့မှာအိုမာခရန်ဗိုင်းရပ်စ်ကူးစက်ခံနေရတယ်လို့သိရင်ကားဆိုပြပါတယ်။ကူးစက်ခံရလူတွေကာကူစီအပရိထိုတာဘရီဖရက်ဆိုပဲရိုးကလက္ခဏာမှာလည်းအပြိုးစားတာဖရိုက်ပြီးကေကျမ်းမာရေးလေးကုန်းမနေတဲ့အတွက်တိခရနေထိုင်နေတယ်လို့ပင်နေရိုးကဗျာထင်ရှားရေးဌာနရဲ့ဂရင်ငါရှက်မှာပေါ်ပြထားပါတယ်။ဆယ်လဘရီကေမက်ဆီဒါဘလွန်ဒီကိုစူတီပိုရာရှောင်းရလို့ပရိုဆိုကားကြမဟုတ်မှန်ကြောင်းစီရိုနေတုံဂရောင်းဆန်ဆိုတဲ့တောင်းကလေးပရိုပရာရှောင်းပါတယ်မက်ဆီဒါဘလွန်ဒီကိုရွှေဘိုးလုံးစူတီပိုရာရှောင်းရလို့ပရိုဆိုကားကြမဟုတ်မှန်ကြောင်းနဲ့သူမပရိုပါဘဲနဲ့ပရောင်သိဘိုးလုံးမက်ဂဇန်အက်ဒီတာရှော့ပါစကေဖေရီကလိန်လေပရိုဆိုကားကြဘက်ဂရောင်းမန်ယူနဲ့ပိုတူဂီလက်ဝဇန်တိုက်ဆယ်မှုစီရိုနေတို့ကငရောင်းဆိုလိုက်ပါတယ်နိုဝင်ဘာ29ရက်နေ့ကဘလွန်ဒီကိုစူပီဝီခန်းနာမှာ PSG နဲ့အာဂျင်တီးနားလက်ဝဇန်တိုက်ဆယ်မှုမယ်စီကစုခနိုင်ကရီမာရိုင်းကရီကေစီရိုနေတို့ကစုငါးကင်ရာရိုင်းထားဆိုပါမက်ဆီဒါဘလွန်ဒီကိုစူပိုရာဟီမာရာကစားသမားဘောကအနော်ယူတွေခတွန်အော်ဖရိုက်ဘောလို့စီရိုနေတို့ကသူ့ကိုပရိုဂရမ်ရောင်းစုကိုရှိမရတဲ့ပရောင်သိဘိုလုံးမက်ဂဇန်အက်ဒီတာရှော့ပါစကေဖေရီကနယူးယောက်တိုက်တဲ့တောင်းစာနဲ့အင်တာဗျူးမှာပရိုဂရမ်ခါဆိုပြပါတယ်ပါစကေဖေရီလိန်လေပရိုဆိုမွန်တွေသူ့ကိုသူနဲ့သူ၏အလောက်ကိုလူသိများစီဖို့အတွက်ကျွန်တော်နာမည်ကိုသုံးရှာကပရိကေဒီဘယ်ဥစားတိုက်ကမာဂရီရဲ့ဆုံနဲ့ပတ်သက်လို့တာဝန်ဟင်းရဲ့လူတယောက်အနေနဲ့ဒီဘယ်မျိုးလောက်စားကိုလက်မခံနိုင်ပဲပရောင်သိဘိုလုံးမက်ဂဇန်အနေနဲ့ဘလွန်ဒီအိုစုကိုအမေရိကန်အလေးထားတဲ့လူတယောက်ကိုမလေးစားတာလေးရောက်တယ်လို့သူ၏ Instagram မှာ Rita ထားကြကြောပြပါတယ်။မန်စီးတီးတောင်းမှာဒန်ယာပရဒနာဒီနဲ့ရေဘိုခရီနီဖိုင်နေအတွက်စိုးရီမင်းလို့နေဘရာဝန်ခိုင်ဆိုတဲ့တောင်းကလေးပရိုပလာရှန်ပါတယ်။ပရီးမီးယားလိဂ်လိုင်းချန်ပီယံမန်စီးတီးတောင်းမှာဒန်ယာပရဒနာဒီနဲ့ရေဘိုခရီနီဖိုင်နေပြီးကစားသမားဒီနေနေတဲ့အတွက်စိုးရီမင်းလို့ဘီလာနဲ့မကစားခေါင်ပွဲကရိုတဲ့တောင်းစာရှောင်းလောင်းပွဲမှာနေဘရာဂွာဒီယိုလာကပရိုဆိုလိုက်ပါတယ်။အသံလူစရောနဲ့ဝန်ကစားဖို့ကစားသမားဒီယုံကရမိုဟင်းကလေးဒီဇင်ဘာလရဲ့အမှန်တကယ်ဒုက္ခရောက်နေတဲ့နှိုက်တနေအခက်အခဲဆုံးလာလို့သူကပရိုဆိုပါတယ်မန်စီးတီးကွန်လေကစားသမားဒီဘရနာရဲ့ကိုဗစ်-19ရောဂါကူးစက်ခံရမနာပရိုင်လို့ကုန်းဝင်လာကလေးအတောင်းနဲ့အတူလေးကြောက်ခန့်မဆောင်နိုင်တဲ့လို့သိရပါတယ်ကွန်လေတိတ်ဆိတ်ကစားသမားဒီဖရိုက်တဲ့ဂရီလက်ရှ်နဲ့ဖိုဒန်ရောမှာလေဒိုင်နာပရန်သက်သာလာပြီးဂရီလက်ရှ်ဆိုဝီလာနဲ့ပွေးမကြောက်ကောင်နောက်ဆုံး၃ဝိဆက်ဖိုဒန်မှာနောက်ဆုံး2ဝိဆက်လွှေရှိုခါရလို့လည်းသိရပါတယ်နောက်ဆုံးရနိုင်ငံကတောင်းနဲ့အောက်ဂဇက်တောင်းတွေကိုတောင်းစားပြီးခါကြောပြပါတယ်ကျွန်တော်ထွန်းဆိုင်အောင်ပါကထောင်းလွှမ်းနေတဲ့တရားစီဆိုင်တီကို Facebook Page ရော Website YouTube Telegram Channel နဲ့ Google Podcast တို့မှာလည်းဝေါင်းလောက်နောက်ထောင်းနိုင်ပါတယ်။အာရခပြည်သူပြည်သားကိုကျမ်းမာရှင်လစိတ်ပွားဣရှဗနာအနာကအာရခနိုင်ငံတို့ပြီးအတွက်နေရာတန်ဝါထပ်ဆောင်နိုင်ပြီးလွယ်လွယ်ဣရှရဲ့ဘဝတီကိုပိုင်ဆိုင်နိုင်ကြပါစီတော့အကျွမ်းဝအာရကန် Business Media ညီအိုက်ကိုမွန်မဲတို့ကဆုံးမကောက်တောက်ပြီးလိုက်ပါတယ်။အောင်လို့ကိုကျေးဇူးတောင်းပါတယ်။